ဂယုမဆိုင်ချင်းလို့ပြောလိုက်တာနဲ့လူတွေတော်တော်များများထင်ထားတာကဘယ်ချင်းဒီပါမစိုးဘာမှမဖြစ်တဲ့သူဘသူတွမ်းမှခံစားချက်မရှိရသူစိတ်မညစ်တဲ့သူလို့ထင်ကြတယ်။ပါလာလာအေးစစ်စစ်ဘာဖြစ်ဖြစ်သွေးနေတတ်တဲ့သူမျိုးပေါ့ဒီလိုလူမျိုးကိုခေါ်ရင်စေးပညာခေါ်ဝေါ်တစ်မျိုးရှိပါတယ်။စိုက်ကိုဖန်စိတ်ဝေဒနာတွေလို့ခေါ်ပါတယ်။ဒါပေမဲ့အခုကျမပြောပြပေးမယ့်အကြောင်းအရာတွေကစိတ်ဝေဒနာတွေဖြစ်သွားဖို့နီးလန်းတွေမဟုတ်ပါဘူး။ဂယုမဆိုင်ခြင်းအနုပညာဆိုတာအဲ့ခက်အများကြီးကိုသိမ့်ဝေပါရင်ရှင်။အနုပညာဆိုတဲ့အတိုင်းတက်အပ်ကြီးပတ်သက်လို့တော့မရပါဘူးနော်။နည်းနည်းတော့လက်ဝင်တာပေါ့။အားလုံးပဲမင်္ဂလာပါ။ရှင်ဒီမှာ channel မှာနေကြိုဆိုပါရရှင်။ Ladies and gentlemen ဂုဏ်လေးရှိအမျိုးသမီးအပေါင်းနဲ့လူချင်းမင်းအပေါင်းတို့ရှင်ဂယုမဆိုင်ခြင်းဆိုတဲ့ဝေါ်ဟာရရဲ့အဓိပ္ပာယ်ကိုလူချင်းမင်းတို့တိကျကျသိပါရဲ့လားရှင်ဒီဗီဒီယိုလေးမှာတော့ဂယုမဆိုင်ခြင်းဆိုတဲ့ဝေါ်ဟာရရဲ့အဓိပ္ပာယ်ကိုတိတိကျကျပြောပြထားတာဖြစ်လို့အဆုံးထိကြည့်ရှုပေးကြဖို့ဖိတ်ခေါ်လိုက်ပါရစေရှင်ဂယုမဆိုင်ခြင်းဆိုတာကတော့နှလုံးနေခြင်းကိုဆိုလိုတာမဟုတ်ပါဘူးအများနဲ့မတူရင်ကွဲပြားခြားနားမှုတွေကိုလက်ခံတတ်ခြင်းကိုဆိုလိုခြင်းသာဖြစ်ပါတယ်ကျမလူကြီးမင်းတို့ကိုရှင်းရှင်းလင်းလင်းပဲပြောပြရစီမတုံမလုံနေတဲ့ဆိုတဲ့လူတွေကိုဘာမှအားကျအတွေ့အကြုံစရာမရှိပါဘူးရှင်မတုံမလုံလုံနေတဲ့သူတွေဟာမကြောက်ပြီးများပါတယ်အိမ်လကားပိန်အွန်လိုင်းပေါ်မှာလူတကာကိုလိုက်ဒုက္ခပေးနေတဲ့သူမျိုးတွေပေါ့တကယ်တော့အဲ့ဒီမတုံလို့ဘူးဆိုတဲ့လူတွေဟာတော်တော်များများကတေချာကြည့်လိုက်ပြီဆိုရင်အရာရာကိုကြောက်နေတာများပါတယ်ကိုကစပင်တိတ်မလောက်ဘူးလို့ထင်ခံရမှာဆိုတော့စပင်မဖြီးဘူးကွာဘာဖြစ်လဲကိုယ့်ရဲ့စိတ်ကူးတွေကိုလူတွေလက်မခံပါဆိုတော့အားလုံးကိုလှောင်ပြောင်ဟားတိုက်ပြီးတော့ဟာတမင်းသားကြီးတွေလို့လူတယောက်ကိုတကယ်နှစ်ကပေါင်းသိရမှာကြောက်လာတော့ကိုငါလုံးလို့ဒီကဘာမှမရှိဘူးငါ့အောင်ဘယ်သူမှနားမလည်ဘူးငါလုံးမျိုးဘယ်သူမှဒုက္ခမခံရဘူးဟေးဆိုပြီးတယောက်တည်းနေပြီးတော့မတုံလို့တဲ့သူတွေဟာကိုယ့်ရဲ့ဆုံးဖြတ်ချက်ရဲ့နောက်ဆက်တွဲတွေကိုသိကြောက်တတ်တဲ့သူတွေဖြစ်ပါတယ်အဲ့ဒါကိုကြောက်တော့အရေးကြီးတဲ့ဆုံးဖြတ်ချက်အတိတ်ပဲရှိတဲ့ဆုံးဖြတ်ချက်တွေကိုပတ်ပြေးကြတယ်ကိုတနာကိုဇက်နောင်ဖန်ပြီးကိုဖန်တီးထားတဲ့ special ကဘာထဲမှာနေနေတကယ်လက်တွေ့ဘဝဆိုတဲ့ဟာကြီးအတွက်ဘာမှအားမဆိုင်ချင်တော့ဘူးဘဝဆိုတဲ့အရာမှာလူတွေသတိမထားမိတာတခုရှိပါတယ်အဲ့ဒါကဘာလဲဆိုတော့ဘဝမှာဘာမှဂရုမစိုက်ဖ ೇನೆ နေရတယ်ဆိုတာတော့မရှိပါဘူးတခုခုတော့အဖက်လို့ဂရုစိုက်ရပါမင်းရှင်ဒီနေရာမှာမေးစရာမေးခွန်းတစ်ခုပေါ်လာပါတယ်အဲ့ဒါဘာလဲဆိုတော့ဘာတွေကိုဂရုစိုက်ရမလဲဆိုတာပါပဲဘာတွေကိုဘယ်လိုရွေးပြီးတော့ဂရုစိုက်ရမလဲဘယ်အရာတွေကတော့ဂရုမစိုက်တဲ့နဲ့အရေးမပါတဲ့အရာတွေလေဆိုတာကိုသိဖို့လိုပါတယ်ရှင်တခါကကျမရဲ့မိပတ်စံတော်တော်များများအလင်းခံလိုက်ရပါတယ်သူ့ရဲ့တငယ်ချင်းအရင်တယောက်ကလိန်သွားတာပေါ့အဲ့ဒီနေရာမှာကျမကမတုံမလုံနေတတ်တဲ့သူဆိုရင်ဘာမှလုပ်စရာမလိုပါဘူးအဲ့ဒီတော့မပြတ်ဖဲတီဗီလေးစက်ကြည့်နေရုံပဲပေါ့ကျမကလည်းမလို့မရှာနေတတ်တဲ့သူမဟုတ်တော့အမေကိုပြောလိုက်တယ်ဘာမှမဖြစ်နိုင်မေဘာမှလည်းစဉ်းစားမနေနဲ့အဲ့ဒီလူတွေကိုကျမတရားဆွဲမယ်ရှိနေငါမယ်သူ့ဘဝပြက်ပါစေဖြစ်ချင်တာဖြစ်ဂယုမဆိုင်ဘူးလို့ပြောလိုက်ပါတယ်ဂယုမဆိုင်ခြင်းအနုပညာဆိုတာအဲ့ဒါပါပဲလူရင်းမြင်မှာတော့ဖြစ်ချင်တာဖြစ်လုံနေပြီးတော့ဘာကူမှဂယုမဆိုင်ဘဲနဲ့လုံနေပြီဟေ့တတိထားကြဆိုပြီးတော့မြင်ကြတာပေါ့တကယ်တမ်းကျတော့ဘာကူမှဂယုမဆိုင်တာမဟုတ်ဘဲနဲ့အဟန့်သားတွေကိုပဲဂယုမဆိုင်ပဲနေလိုက်တာပါမိတ်ဆွေတွေစိတ်ဆိုးမအောင်ဂယုမဆိုင်တာအခင်းမြင်ပြက်မအောင်ဂယုမဆိုင်တာကိုမှန်တယ်လို့ထင်တဲ့ဟာတွေကိုလုပ်တာအများသူကကဲ့ရဲ့မအောင်ဂယုမဆိုင်တာဒါကြောင့်ဒီနည်းလမ်းဟာတကယ်လေးစားဖို့ကောင်းပါတယ်ဒီနေရာမှာပြောချင်တာကကျမပြောတာမဟုတ်ခင်နဲ့အဟန့်သားတွေကိုကြော်ဖြတ်နိုင်တာလူတွေသတ်မှတ်ထားတဲ့လူလိမ္မာဆိုတဲ့ပုံစံကွက်ထဲကနေထွက်ရဲတာကိုတန်မိုးထားတဲ့အရာတွေအတွက်ကိုထင်ထားတာကိုလုပ်ရဲတာတွေကိုပြောတာဖြစ်ပါတယ်ဒီလိုလူမျိုးတွေကလည်းခုနကပြောတယ်မတုံမလောက်နေတတ်တဲ့သူတွေနဲ့တိတ်ကိုကြွားချပါတယ်ရှင်သူတို့တွေဟာအမှန်တရားကိုမကြောက်တဲ့သူတွေချင်းချောက်သူတွေကိုဂရုမစိုက်တဲ့သူတွေတတိစိတ်ကကိုချစ်တဲ့စိတ်ထက်ပိုပြီးတော့အရေးကြီးတယ်ဆိုတာသူတို့နားလည်ကြဖို့ပဲဖြစ်ပါတယ်ရှင်ရင်းရင်ချင်းဟာကိုနာမည် Facebook ပေါ်ကပုံလေးကိုထင်မြင်တဲ့အထင်မြင်တွေထက်
ပိုပြီးတော့တန်မိုးကြီးတယ်ဆိုတာသိဖို့လိုအပ်ပါတယ်ရှင်။အရေးပါတဲ့အရာတွေကိုပဲတီးသက်အချိန်ပေးဂရုစိုက်တင်ပါတယ်ရှင်။အဲ့ဒီအရေးပါတဲ့အရာတွေကရောဘာတွေလဲလို့ကျမကိုမေးစရာရှိပါလိမ့်မယ်။တငယ်ချင်းမိသားစုကိုယ့်ရဲ့ရှိမှန်းချက်ကိုယ့်ရင်ကခွေးလင်းလမ်းထိတ်ခမွေးငါဆိုင်စသဖြင့်ဘာမစိုးဖြစ်နိုင်ပါရဲ့ရှင်။အောင်မြင်ကြောကြားလူကြိုက်များရဲ့အမြင်ကက်မဲ့လူတွေကလည်းတပုံကြီးရှောင်းလို့မရပါဘူးနော်အတားအဆီးမရှိတဲ့ဘဝဆိုတာမရှိပါဘူးရှင်အတားအဆီးတွေကြာရှုံးမှုတွေဆိုတာခွေးချီးလိုပါပဲနေရာတကာမှလည်းရှိပါတယ်တစ်ချိန်ချိန်မှာတော့တနည်းမိကြမှာပါပဲတဲသွားလွတ်လန်းမရှိပါဘူးရှင်ဒါပေမဲ့အဲ့ဒါဘာမှမဖြစ်ပါဘူးအဓိကအဲ့ဒီအတားအဆီးတွေကြာရှုံးမှုတွေကိုရှောင်သွားဖို့လည်းမဟုတ်ပါဘူးကိုယ်သဘောကျတာကိုရင်ဆိုင်ခြင်းနဲ့အတားအဆီးတွေကိုရွေးတဲ့ရှာတတ်ဖို့ပဲလိုတာပါရှင်။အတားအဆီးတွေကိုဂရုစိုက်ချင်တော့အတားအဆီးထက်အရေးကြီးတဲ့အရာတစ်ခုခုကိုဂရုစိုက်ဖို့လိုအပ်ပါလိမ့်မယ်ရှင်။ဘာမဟုတ်တာတွေကိုအရေးတကြီးလို့အဖက်လုံးနေတဲ့သူတွေရဲ့ပြဿနာကသူတို့မှာဒီထက်အရေးကြီးတဲ့အရာမရှိလို့ပါပဲရှင်။ကိုယ်တိုင်းကလည်းဒီလိုဖြစ်လာပြီဆိုရင်သတိထားကြည့်ပါ။ကြီးစားဟောင်းထပ်ပုံအစ်စ်တင်တာ TV remote တက်ခဲကုန်နေတာစက်ပြမုံကန်ဆယ်မဲ့ပေးနေတာတွေကိုလွတ်သွားတာဒါတွေကိုစပြီးတော့စိတ်တူလာပြီဆိုရင်သိချပါတယ်လူချင်းမင်းရဲ့ဘဝမှာဒါတွေထက်အရေးကြီးတာမရှိလို့ပါပဲရှင်စေတနာရဲ့အရင်မြစ်ကအဲ့ဟာပါပဲစက်ပြမုံလည်းမဟုတ်ဘူးတက်ခဲလည်းမဟုတ်ပါဘူးရှင်တခါကအနုပညာရှင်တယောက်ပြောတာမှတ်သားဖို့ပါတယ်နော်စေတနာမရှိရင်တော့လူတွေကစေတနာကိုခေါင်းထဲမှာတမင်ပုံဖော်ဖန်တီးကြရဲ့အထူးသဖြင့်တော့အခွင့်ထူးခံလူရန်စားရဲ့ဘဝအခက်အခဲတော်တော်များများကအမှန်တကယ်စိတ်ညစ်စရာမရှိခြင်းရဲ့ဘေးထွက်ဆိုးကျိုးတွေပဲဖြစ်ပါရဲ့ရှင်ဒီတော့ညီကုန်းအနေနဲ့လူချင်းမင်းတို့ရဲ့ဘဝမှာအားသွန်ခွန်ဆိုင်လုပ်တဲ့နာကတကယ်အဓိပ္ပာယ်ရှိတဲ့အရေးကြီးတဲ့အရာတွေကိုရှာဖို့ပါပဲရှင်တကယ်အရေးကြီးတဲ့အရာတွေကိုမတွေ့ရင်အရေးမပါတဲ့တခြားဘာမဟုတ်တဲ့ပြဿနာတွေနဲ့အချိန်တွေကုန်သွားနိုင်ပါတယ်လို့သတိပေးရင်းနဲ့ဒီဗီဒီယိုလေးကိုအဆုံးသတ်လိုက်ပါရစေနော်ဒီဗီဒီယိုလေးကိုကြိုက်တဲ့တင်ဆိုရင် like and subscribe လုပ်ပေးခဲ့ဖို့တောင်းဆိုလိုက်ပါရစေရှင်ကြည့်ရှုသူပရိသတ်ပေါင်းကိုစိတ်နှပြချမ်းသာချမ်းသာကြပါစေရှင်